Today channel ကိုဆက်မျက်စောင့်ကြည့်ရှုအားပေးနေကြတဲ့ချက်ခင်လေးစားအပါတော်မြတ်ပြည်သူညီကောင်မတော်များအားလုံးပဲမင်္ဂလာရှိရဲ့နေ့လေးမှာမင်္ဂလာပေါင်းတဲ့ခါကြောင့်ပြည့်စုံကြပါစေလို့နှုတ်ခွန်းဆက်တာကြော်ဝါပြပါရရှင်ဒီကနေ့မတ်လ19ရက်နေ့မှာဆိုရင်လေကျမတို့ရန်ကုန်မြို့မှာရှိတဲ့မြို့တော်ခမ်းမပထမအထက်မှာရန်ကုန်မြို့တော်ရဲ့ရောင်စုံတပ်ပုံပြိုင်ပွဲပြပွဲနဲ့ဖွင့်ပွဲစုပေးပွဲအခမ်းအနားကိုကျင်းပပြုလုပ်သွားလို့မယ်လို့သိရပါတယ်ဒါကြောင့်ဒီကနေ့ကျင်းပပြုလုပ်မယ့်အခမ်းအနားနဲ့ပတ်သက်ပြီးရောမြို့ပြည်သူများပြည့်ပြည့်စုံသိရှိစေနိုင်ဖို့အတွက်ကျမတို့ Skynet Update Channel ကနေပြောတင်ပြတဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်ရှင်အောင်ဆုံးအနေနဲ့ဒုတိယအကြိမ်မြောက်မြို့တော်ရန်ကုန်ရဲ့ရောင်စုံတပ်ပုံပြိုင်ပွဲပြပွဲရဲ့ဖွင့်ပွဲအခမ်းအနားကိုတော့ရန်ကုန်မြို့တော်ခမ်းမရဲ့မြေပြင်ကြီးထက်မှာနနက်9နာရီအချိန်မှာရန်ကုန်မြို့တော်စီပင်တာရဲ့ကော်မတီမှဥက္ကဋ္ဌမြို့တော်ဝင်နဲ့မြန်မာနိုင်ငံတပ်ပုံပညာရှင်များအသင်းဥက္ကဋ္ဌတို့မှဖဲကြိုဖြတ်ဖွင့်လှစ်ပေးခဲ့ပါတယ်အိမ်နောက်မှာတော့ဒုတိယအစီအစဉ်ဖြစ်တဲ့ဒုတိယအကြိမ်မြောက်မြို့တော်ရန်ကုန်ရောင်စုံတပ်ပုံပြိုင်ပွဲပြပွဲနဲ့စုပေးပွဲအခမ်းအနားကိုတော့မြို့တော်ခမ်းမရဲ့ပထမထက်ခမ်းမကြီးဆောင်မှဆက်လက်ကျင်းပပြုလုပ်ခဲ့ပါတယ်ကနစားတင်တဲ့အခါမှာတော့ရန်ကုန်မြို့တော်စီပင်တာရဲ့ကော်မတီမှဥက္ကဋ္ဌမြို့တော်ဝင်မှအခွင့်အမာစကားပြောကြားပေးခဲ့ပါတယ်။ဒီနေ့ဒီလိုကျွန်တော်တို့ဒုတိယအကြိမ်မြို့တော်ကျောင်းတော်ကပ်ပေါ်ကျားမတဲ့ပတ်တဲ့သူကျင်းပြကျွန်တော်အနေနဲ့အလိုဝါမြို့ကိုယူပြီးပါကြောင်းပြောကြားအပ်ပါတယ်ခင်ဗျာ။အဲ့လိုအခွင့်အမာစကားပြောကြားခဲ့ရမှာလွန်ခဲ့တဲ့10ဆနှစ်တစုကျော်လောက်မှာတပုံပြိုင်ပွဲပြပွဲများကျင်းပပြုလုပ်ခဲ့တာကိုမှတ်သားများအားသိရှိရပါကြောင်းနဲ့တပုံပညာရှင်များစိတ်ပါဝင်စွာဝင်ရောက်ရှင်ပြိုင်တဲ့အတွက်ဝမ်းမြောက်ဂုဏ်ယူမိပါကြောင်းထည့်သွင်းပြောကြားသွားခဲ့ပါတယ်။အိမ်နောက်မှာတော့ပြိုင်ပွဲဝင်125ဦးရှိတဲ့နန်းစုရတဲ့ပြိုင်ပွဲဝင်များကိုစုချီးမြှင့်ပေးခဲ့ပါတယ်ရှင်။ပထမဆုံးအနေနဲ့အထူးစုဖြစ်တဲ့ Grand Prize ဆုကိုဦးစောလိုင်ဝင် YCTC မှစုခူရရှိခဲ့ပါတယ်။အိမ်နောက်မှာတော့ရန်ကုန်မြို့တော်ရဲ့ပွဲတော်များကဏ္ဍမှာပထမဆုံးအနေနဲ့ဦးစေယာမင်းအား၎င်းဒုတိယဆုအနေနဲ့ဦးလူမောင်က၎င်းတတိယဆုအနေနဲ့ဦးထွန်းဝင်မ၎င်းအတိအသခုရရှိခဲ့ပါတယ်ကျွန်တော်ဝင်ရောက်ရှင်များပြတော့ဒီပြိုင်ပွဲကျင်းပမယ်ဆိုပြီးတော့ကျွန်တော်မြန်မာနိုင်ငံဓာတ်ပုံတင်ရနေပြီးတော့ဒီကြော်ညာတာကိုစတင်ရပါတယ်ဒီတော့ကိုလည်းဒီမှာရန်ကုန်မြို့တော်သားဆိုတော့ရန်ကုန်မြို့တော်တိုင်းပြိုင်ပွဲတွေမှာဝင်ရောက်ရှင်ပြိုင်မယ်လို့စိတ်ကူးထားပြီးတော့ဝင်ရောက်ရှင်ပြိုင်ပြသွားတာပါဟုတ်ကျွန်တော်ပြိုင်တာကတော့ကဏ္ဍ၄ခုစလုံးပြိုင်ပါတယ်သူတို့ကတကဏ္ဍကို၄ပုံထိပြိုင်ခွင့်ရှိတယ်ဆိုတော့စုစုပေါင်းကျွန်တော်16ပုံပြိုင်ပါဒီတည်းရမှာရန်ကုန်မြို့တော်ပွဲတော်များကဏ္ဍမှာပထမရတာပါဟုတ်စီကံတမတ်ချက်တွေကတော့သူတို့ကဒီပြိုင်ပွဲဝင်ဓာတ်ပုံတွေကို digital နည်းပညာဖြင့်မပြုပြင်ရဘူးနောက်ပြီးတော့မြမရင်ချေမှုနဲ့မလျော်မကန်မညွညွတ်တာတွေကိုတင်တင်းခွင့်မရှိဘူးဟုတ်အဲ့လောက်ပါပဲဗျဟုတ်ဒီစီကံဟုတ်ဓာတ်ပုံဆိုတာတမိုင်းတစ်ခုပါပဲမှတ်တမ်းတစ်ခုဆိုလည်းဟုတ်ပါတယ်ကျွန်တော်တို့ဒီမြို့တော်ကြီးလှတာရတယ်လှပတယ်ဆိုတာကိုဒီဓာတ်ပုံပညာနဲ့တစ်ဖက်တစ်လမ်းအနေကျွန်တော်တို့ဒီ fortune ခွင့်ရတာကိုကျွန်တော်ဝမ်းသာကုန်ပြီးပါတယ်ခင်ဗျာဒီကနေ့မှာကျင်းပပြုလုပ်တဲ့ဒုတိယအကြိမ်မြောက်မြို့တော်ရန်ကုန်ရဲ့ရောင်စုံတပ်ပုံပြိုင်ပွဲမှာဆိုရင်တော့ရန်ကုန်မြို့တော်ရဲ့ပွဲတော်များကဏ္ဍမြို့သားများရဲ့လူနေမှုဘဝကဏ္ဍဆင်းလန်းနေတဲ့ဥယျာဉ်မြို့တော်ကဏ္ဍရန်ကုန်မြို့တော်ရဲ့သမိုင်းဝင်အဆောက်အဦများကဏ္ဍဆိုပြီးကဏ္ဍ၄ခုခွဲပြီးဝင်ရောက်ရှင်ပြိုင်ခဲ့ကြပါတယ်ဒါကဟိုပါဘောနော်ပထမဆုံးပါနော်ပထမဆုံးဆိုတာကျွန်တော်တပ်ပုံအသင်းမှာတော့ဝင်လာကြပါပြီဒါပေမဲ့ဟိုဗပြန်ပြစ်တာရဲ့အလုပ်ကတစ်ဖက်ရဲ့ဆိုတော့ဟိုပြန်ပွဲတွေပဲတော့တိတ်မပြိုင်ပြီဘူးဒါပေမဲ့အခုကတကယ်ကြီးယောက်ကလည်းပြောရတယ်ဘီလ်ဘုတ်မှာကြော်ညာထားရလေတွေ့ရတယ်နောက်ဆုံးနေ့မှာလာပြီးတော့တင်ပြတာဓာတ်ပုံတော့အခုအချိန်မှာဆိုရင်ကျွန်တော်တို့လည်း professional မဟုတ်ပါဘူးကျွန်တော်လည်းအလုပ်တစ်ဖက်နဲ့ဟိုအပြော်တန်းပေါ့နော်အပြော်တန်းရိုင်းနေလူတွေပါအဲတော့ဟိုဓာတ်ပုံကလည်းအရင်တော့လိုမျိုးအခက်အခဲကြီးမဟုတ်တော့ဘူးခုန digital camera တွေပေါ်လာတယ်ပြီးတော့ဟိုရှေ့ဆောင်လမ်းပြပေးမယ်ပုံွယ်လည်းအများကြီးရှိပါတယ်ဓာတ်ပုံပညာကိုလေ့လာဖို့ပေါ့နော်အခွင့်အရေးလည်းအများကြီးရှိပါတယ်မြန်မာနိုင်ငံမှာလည်းမဟုတ်တဘာလုံးမှာရှိတယ်ခုနဓာတ်ပုံပြိုင်ပွဲတွေလည်းဝင်လို့ရပါတယ်အဲဒါကြောင့်ဟိုအရင်တော့ပုံစံမျိုးကိုနဲ့အဝေးမဟုတ်တော့ပါဘူးဒီနေ့လေးပေါ့နော်အဲဒီတော့ခုနဟိုဓာတ်ပုံပညာကို
လိလာလိလာလူလဲလူလဲလေးဟိုပါဘောเนาะလိလာနိုင်တယ်ဘောเนาะဘုံရောက်ရှင်ပြေနေတာကတော့အင်္ဂရာဓမ္မဝန္ဒနာပါတယ်ဘောเนาะဓမ္မဝန္ဒနာပါတော့ညသောမင်းပြိုင်ပွဲတွေဝင်ဖြစ်ပါတယ်ဂျူတင်ပြင်ဆင်နေဆိုတော့ဟိုပြင်ဆင်မဲ့နဲ့အစတွေကလှည့်ပတ်ပြီးတော့ရိုက်ထားတဲ့ပုံတွေလည်းဒီမှာလာပြီးအကျုံးဝင်တာဘောเนาะဓမ္မပြိုင်ပွဲဝင်ဝန္ဒနာရှင်นี่အကုန်လုံးကိုစားပြုတ်ရဝန်တာကြတာဘောเนาะဒီမှာကိုရဲ့ဝါဒနာလေးကိုဖုတ်ထုတ်ခွင့်ရတာပေါ့ပြိုင်ပွဲဝင်မှသာလျှင်ဟွာရီပေါ့နော်ဘယ်လိုခရော့ပင်းဘယ်လိုဖြတ်တောက်မလဲဘယ်လိုကူးဆင်းမလဲဘယ်လိုရိုက်မလဲစသဖြင့်ပေါ့လေအကုန်လုံးအဖက်ဖက်မှာတူတက်ပါတယ်အဲ့နောက်မှာတော့နှစ်သိမ့်စု၅စုကိုချင်းမြင့်ပေးခဲ့ပါတယ်ရှင်ဆက်လက်ပြီးတော့မြို့သားများရဲ့လူနေမှုဘဝမှာစုရရှိတဲ့ပြိုင်ပွဲဝင်များကိုရှန်ကမြို့တော်စီပင်သားရေးကော်မတီမှတွဲဖက်အသွင်ရေးမှူးဦးညီညီကစုချင်းမြင့်ပေးခဲ့ပါတယ်။မနေ့ကလို့ဒီနေ့ဒုတိယကြိမ်လို့တာပေါ့ဒုတိယကြိမ်မှာတော့ကန္နာ၄ခုနဲ့လို့တဲ့ကိစ္စမှာအဦးစုရတာကတော့ရန်ကုန်မြို့ရဲ့တမိုင်းဝင်များအဆောက်အဦပေါ့လွန်ခဲ့တဲ့နှစ်ပေါင်း60မတိုင်ခင်ကဆောက်ခဲ့တဲ့အဆောက်အဦတွေရဲ့အဲတပ်ပုံပြိုင်ပွဲကန္နာရဲ့ရန်ကုန်မြို့ရဲ့ဟိုဝဲတော်များပေါ့ရန်ကုန်မြို့မှာကျင်းပတဲ့ဝဲတော်များဆိုတဲ့ကဏ္ဍအဲ့ကဏ္ဍနှစ်ခုမှာဆုရပါတယ်ဟုတ်ဟုတ်အဲဗိုလ်ချုပ်ပြတိုက်က1914ခုနှစ်ကတည်ဆောက်ခဲ့တယ်လို့သိရပါတယ်အဲသိရပြီးတော့ဗိုလ်ချုပ်နဲ့မိသားစုကသူဒီပြတဲ့အိမ်မှာ1945ခုနှစ်ကနေပြီး1948ဗိုလ်ချုပ်အကြဆုံးခင်အချိန်ထိအောင်နေခဲ့ကြတာပါနေကြတော့ဟိုတမိုင်းအရာလဲအစင်လာကြီးမှာတံခိုးကြီးတဲ့နေရာလေးလည်းဖြစ်နေတယ်အဆောက်အဦမှာလဲပြည်သူကလက်ရာတွေကဟိုနိုင်ငံသားပြည်သူကလက်ရာပါသူဂျမမူရီလည်းပါပါတယ်ခင်ဗျာသူတို့ဆောက်ရတဲ့အဆောက်အဦပုံစံနေနဲ့နောက်ပြီးတမိုင်းအရာလဲတံခိုးကြီးမှာတဲ့အိမ်ဖြစ်တဲ့အတွက်အဲ့ဒီကိုရိုက်မစိတ်ကူးရှိတာပါအဲ့လိုစိတ်ကူးနဲ့သွားရိုက်တဲ့နေမှာပဲဟိုတိုက်တဲ့ဆိုင်ဆိုင်ပဲအဲ့ဒီနေရာဒီဟိုတပ်ပုံရိုက်နေတဲ့အချိန်မှာဒီပြားတဲ့ကိုလာကြည့်တဲ့အမင်းပိသက်တွေတဲမှာတန်ကားတော်နှစ်ပါးကိုတွေ့ရှိပါတယ်အဲ့ဒါတန်ကားတော်နှစ်ပါးကိုမြေတားရဲ့အကူညီတောင်းပြီးတော့တပည့်တော်ကိုတော့ဒီတပ်ပုံလေးရိုက်မဲ့တဲမှာကုညီဆောင်ရွက်ပေးပါဆိုပြီးတော့လေးလာသူအနေနဲ့ထည့်ပြီးရိုက်လိုက်တာပါခင်ဗျာဟုတ်ကဲ့ပါဒီဥတော်မုတ်ကုန်းမှာကျွန်တော်ကားကိုကြွေပြီးတော့နေရာယူလိုက်တာပါနော်အရှိရလဲကားကြီးရပ်တယ်ကျွန်တော်လေးရပ်ပြီးနေရာယူလိုက်တော့ချိန်လိုက်တယ်ချိန်လိုက်တော့ဒီခမောက်အနီလေးကိုသွားတတိချမိလိုက်ပြီးတော့နောက်ကနှစ်ယောက်ပါနော်အဲ့တော့နည်းနည်းစိတ်ဝင်စားရတယ်ချက်ချင်းကျွန်တော်ချိန်လိုက်တော့နောက်ကပန်းတန်းလေးလှတယ်အရှိရ location ပဲအကုန်လုံးကကောင်းနေတယ်သူဆိုပြက်စက်တကားကောက်ပြီးတော့ရိုက်ချလိုက်တော့တော့တော်တော်လေးဟိုပြင်းမှုဆင်မှုလည်းအချိန်မရဘူးပေါ့နော်ဒါမြဲလေသဘောကျတယ်အဲ့ဒါဒီနေ့မှာတော့ပြိုင်တာကသူကကဏ္ဍ၄ခုရှိတယ်အဲ့၄ခုမှာသူကနှစ်ခုနှစ်မျိုးပေါ့နော်နှစ်မျိုးပြိုင်တယ်ဒီစိန်လန်းစုပြင်မှာသူကတပုံမဲပြန်ပြတယ်အဲ့ဒီတပုံမဲကြိုက်တယ်အဲ့တပုံမဲပြန်ပြတယ အိမ်နောက်မှာတော့စိန်လန်းနေတော့ဥယျာဉ်မြို့တော်ကန္နာမှာစုရရှိတဲ့ပြိုင်ပွဲဝင်များကိုမြန်မာနိုင်ငံတပ်ပုံပညာရှင်များအသင်းဥက္ကဋ္ဌဦးဖေမြင့်ဦးမှစုများဆက်လက်ချင်းမြင့်ပေးခဲ့ပါတယ်အိမ်နောက်မှာတော့ရန်ကုန်မြို့တော်ရဲ့တမိုင်းဝင်အဆောက်အဦများကန္နာမှာစုရရှိတဲ့တပ်ပုံပညာရှင်များကိုဒရိုက်တာအကယ်ဒမီပကြီးစုမှုမှစုချင်းမြင့်ပေးခဲ့ပါတယ်ကျွန်တော်တို့ဒီတပ်ပုံမြန်မဲကျင်းပပြတာကတော့ဒီအစိုးရတည်တက်လာပြီးတဲ့အချိန်မှာဒါအခုကျင်းပတာဒုတိယကြိမ်ရှိသွားပါပြီကျွန်တော်ရန်ကုန်မြို့ရဲ့မြို့ပြဖုံးမြို့တုတ်တက်နေတဲ့လမ်းတွေတရားတွေပန်းညံတွေအဆောက်အဦတွေဈေးတွေစတဲ့ဒီမြို့ပြဖုံးမြို့မှုလုပ်ငန်းတွေကိုအများပြည်သူသိရှိနိုင်ရန်လို့မြို့တော်ဝန်ကြီးရဲ့ဒီကွာရွေးချက်နဲ့စေနာနဲ့ဒါကျွန်တော်တို့အများပြည်သူသိရှိနိုင်ရန်လို့ကျွန်တော်တို့ကဒါပြသပေးတာဖြစ်ပါတယ်အခုလို့ကျွန်တော်တို့ခန္ဓာ၄ခုပါဝင်ရှင်ပြိုင်ပြဖို့အတွက်လုပ်ငန်းတွေကျွန်တော်တို့6လလောက်တည်ရနေပြီးတော့ကျွန်တော်တို့ကမြန်မာနိုင်ငံဓာတ်ပုံအသင်းကပညာရှင်ကြီးတွေနဲ့ကျွန်တော်တို့အကြမ်းမြင်ကျွန်တော်တို့ဆွေးနွေးတဲ့အတိုင်းမြင်နေပြီးတော့မှကျွန်တော်တို့ဘယ်လိုကဏ္ဍတွေကျွန်တော်တို့လုပ်ရမလဲကျွန်တော်တို့အဲ့လိုမျိုးစဉ်းစားဆောင်ရွက်ပြီးတော့မှအခုလို့ကျွန်တော်တို့ကဒီပြိုင်ပွဲကျင်းပပြဖို့အတွက်ကိုသတင်းတွေမီဒီယာတွေစာဆောင်တွေသတင်းစာတွေကနေဖော်ပြပြီးကျွန်တော်ဆောင်ရွက်တာဖြစ်ပါတယ်။ဟုတ်ကဲ့စီမံတမချင်းနဲ့အားလုံးပေါင်းကျွန်တော်တို့21ချက်ရှိပါတယ်။ဟိုကျွန်တော်အသေးသေးတော့ကျွန်တော်တို့မသိတော့ပါဘူး။21ချက်ကိုကျွန်တော်ပမ်ဖလက်မှာတော့ကျွန်တော်ရေးထားတာရှိပါတယ်။ဒါပေမဲ့ကျွန်တော်တို့သိတဲ့အဓိကအချက်ကတော့ကျွန်တော်စူကြီးတစုရရတဲ့လူဟာအဲ့
Not that the zoo, Jabang Shibabu, no. So you the Sune, not anything to Alumi Trepia and Shibare. Manegano, General Canana Kuwe, General Jimbaraba, a Canana Kuwe Jimbabido, Loded Jama Dinega, Canali Guzro, Blue Pone, Piane Dabuni, Bubio Dulan, General Piamu, Sujimine Hari, Manega, General Bubio Dulavare. Nani Nonima, did a Pumusigabido, did a General Gide Canale, Piamu Jimabi would like General Senna Sound in Apibare. ဒီကနေ့မှာကျင်းပပြုလုပ်တဲ့ရောင်စုံတပ်ပုံပြိုင်ပွဲရာဆိုရင်တော့ကျမတို့ရန်ကုန်မြို့မှာရှိတဲ့ဖွံ့ဖြိုးတိုးတက်နေတဲ့လူနေမှုဘဝများကိုမြေပြည်သူများသိရှိခံစားစေဖို့အတွက်ရည်ရွယ်ပြီးတော့ကျင်းပပြုလုပ်တာဖြစ်တယ်လို့လည်းသိရပါတယ်။ဒီကနေ့မှာကျင်းပပြုလုပ်နေတဲ့တပ်ပုံပြိုင်ပွဲရောဒီကနေ့မတ်လ9ရက်နေ့အနေနဲ့ပြီးတော့မတ်လ22ရက်နေ့ထိ3ရက်တိုင်ကျင်းပပြုလုပ်သွားမယ